ပရိသတ်များအားလုံးမင်္ဂလာပါရှင်ကျမတို့ရဲ့ Generation Z သတင်း Channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်သတင်းတင်ဆက်မှုလေးမစတင်ခင်မှာကျမတို့ရဲ့ Channel လေးကိုလိုက်and subscribe လုပ်ထားကြဖို့မမေ့ပါနဲ့နော်ယခုတင်ဆက်ပေးခြင်းတဲ့သတင်းများကတော့ဖေဖော်ဝါရီလဆစ်ကောင်စီမှလာမှအမည်သက်ပြောင်းမည်ဟုနေပြည်တော်သတင်းရက်ကွက်များကပြောဆိုနေကြောင်းသတင်းနဲ့အတူစကားစာဘာအကျန်စီကြောင့်နာမည်ပြောင်းရကြောင်းလည်းပတ်သက်ပြီးတော်လိုင်းဘတော်သားကိုရဲဘော်ချင်းနဲ့မပန့်ဆယ်လူတို့ရဲ့ပြောဆိုမှုများကိုတင်ဆက်ပေးပါမယ်ပထမဆုံးသတင်းအနေဖြင့်ဖေဖော်ဝါရီလတရက်နေ့တွင်အာနာသိန်းစစ
ဖြစ်မလဲတော့မသိသေးဘူးဒီလားအကုန်လို့ရှိရင်အခြေအနေတစ်ခုပြောင်းလိုက်မယ်ဟုစစ်တပ်၏စီးပွားရေးလုပ်ငန်းတစ်ခုဖြစ်သော MEC မှအရာရှိတဦးကပြောပါရယ်အသေးစိတ်ကိုသူကပြောကြရင်ငင်းဆန်လိုက်ပြီး Guardian Government ပုံစံဟုပြောပါရယ်အခြားသောလက်ရှိစစ်ကောင်စီတပ်အကြီးတန်းအရာရှိတယောက်ကလည်းယခုလကုန်မှစ၍သူတွင်လုံပိုင်ခွင့်မရှိတော့ဟုဆိုပါရယ်ဖေဖော်ဝါရီလ1ရက်နေ့2023ခုနှစ်တွင်စစ်တပ်ကနေပြည်တော်တွင်အာဏာသိမ်းသည့်မှာနှစ်နှစ်ပြည့်မြောက်မှာဖြစ်ပါရယ်အဆိုပါအခြေခံဥပဒေအရမင်းအောင်လှိုင်အနေဖြင့်တိုင်းပြည်အခြေအနေကိုအမျိုးသားကာကွယ်ရေးနှင့်လုံခြုံရေးကောင်စီကာလွန်ကိုအစီရင်ခံတင်ပြရမှာဖြစ်ပြီးကာလွန်၏သဘာဝတိဖြစ်သူယာယီသမရဦးမြင့်စွေကမင်းအောင်လှိုင်ထံလွှဲအပ်ထားသောအာဏာကိုပြန်လည်ရုပ်သိမ်းရမှာဖြစ်ပါရယ်ယာယီသမရဦးမြင့်စွေသည်ကာလုံတွင်သဘာဝတိဖြစ်နေတော့လဲသူကိုမင်းအောင်လှိုင်ကပင်အယက်သားအစိုးရလက်ထက်တွင်လွှတ်တော်တွင်အမည်စင်းတင်သွင်းခဲ့ခြင်းဖြစ်ပါတယ်။အဲ့ဒီသတင်းအကြောင်းအရာနဲ့ပတ်သက်ပြီးစကားစာမှအမည်ပါကြောင့်ပြောင်းရလဲဆိုတဲ့အကြောင်းကိုတော်လှန်ရေးဘက်တော်သားတို့မှအခုလိုအခြားခြားခြားရှင်းလင်းပြောဆိုထားပါတယ်။ဒီလိုဗျာအာဏာလုထားတာတစ်နှစ်ပြည့်ရနဲ့ရွေးကောက်ပွဲလုပ်ရမယ်။တစ်နှစ်ပြည့်ရနဲ့ယာယီသမရကိုပြန်အပ်သူကဝင်ကြီးဌာန၃ခုကင်ထားယာယီသမရကရွေးကောက်ပွဲလုပ်အနိုင်ရပါတီကိုအာဏာအပ်အဲ့ဒီပါတီအစိုးရဖွဲ့တဲ့နေအထိသူ့ရဲ့ procedure အောက်မှာပဲရှိနေအာဏာအပ်ပြီးချိန်သူကသူ့ရဲ့ဘာတိုက်သူပြန်တနေ့အတွင်းအစင်မပြေရင်6လ2ချိန်ပြန်တိုးဒီအခါမှာတော့မဖြစ်မနေရွေးကောက်ပွဲလုပ်ကိုလုပ်ပြီးရင်အထက်ကပြောခဲ့သလိုဘာတိုက်ကိုပြန်အဲ့လိုဖြစ်နေရမယ်အခုကပြဿနာရှုပ်ထွေးနေတယ်နှစ်နှစ်ကလည်းပြည့်ပြီးသူ့ဆောက်သုံးမကြပုံကဘာမှဖြစ်မလားဒီတော့ရွေးကောက်ပွဲကလည်းပုံမှန်လိုဖြစ်မှာမဟုတ်ဘူးသူက၃လေးမျိုးလောက်ဟန်ပြလုပ်ပြီးကျန်တာကိုဆိုင်းငံ့မဲဆန္ဒနယ်လို့လုံးမအသေးချပဲဒီတော့အာနာကဘလို့မှမလွှဲနိုင်ဘူးမဲကမှမစုံသေးတာလေအထက်ကပြောခဲ့တဲ့ကိစ္စကဒါပဲဗျာအိမ်ဆောင်ကနေနိုင်ငံတော်စီးလုံးညီညွတ်ရေးကောင်စီအဲ့ဒီကောင်စီကဇန်နဝါရီလ31ရက်နေ့ည12နာရီမှာပြီးဆုံးပြီလေတရားမဝင်တော့ဘူးပုံမှန်အရဆိုရင်တော့ယာယီသမရကသူ့ကိုတာဝန်တည်ထောင်ချလိုက်ုံနဲ့လက်ရှိကာကွယ်ရေးဦးစီးချုပ်အဖြစ်နဲ့ပဲအာနာအဲ့ရမယ်နေအထိဝင်းရံကူညီပေးနေုံဖြစ်မယ်အခုကရှင်းဆက်ဘာတွေဖြစ်လာမလဲဆိုတာဘသူမှကိုမသေးကြတော့လဲသူ့အနေနဲ့ကလီကမာရုံမာဖို့နမဲအစ်စ်ပြောင်းကိုပြောင်းရမှာပဲဖြစ်နေတာဗျာဥပဒေအရပြောင်းမှာမဟုတ်ဘူးသူကတော့2008အရလို့ပြောမှာပါပဲโอเคနာကာဆာကိုနမဲပြောင်းဖို့ကမူလဲမရှိဘူးကမ္ဘာနိုင်ငံများရဲ့ရွေးကောက်ပွဲမူအရအဲ့တော့သူခဏခဏဖော်ထားတဲ့အာနာထိန်းထားတာပါအာနာထိန်းထားတာပါဆိုတာကိုပြောင်းမဲ့သဘောပဲ2008ကိုသူပဲဖြတ်တော့မှာလေအာနာသိန်းတော့မှာဗျာရှင်းရလားသူကအာနာသိန်းသမရလုပ်ပြီးအခြေခံဥပဒေတစ်ကို15နှစ်လောက်ပြန်ရေးမဲ့အနေထားအဲ့ဒါကသူ့အပိုင်းကျွန်တော်တို့အပိုင်းကတော့ပိုရှင်းနေကြဗျာရီစာရီမဖွဲ့တီတော့ဘူးအမြင့်ဖြတ်ပြစ်မယ်ဆိုပြီးပြောဆိုလိုက်တာပဲဖြစ်ပါတယ်ထို့နောက်ကိုရဲဘော်ချေးမှလည်းစစ်တပ်ကနောက်ပုံစံတစ်ခုပြောင်းလဲဖွဲ့စည်းတဲ့အခါဖားတပိုင်းငါးတပိုင်းလုံးကြမဲ့တသက်ခိုင်တို့ရဲ့အဖြစ်ကိုလည်းအခုလိုပြောဆိုထားပါတယ်တသက်ခိုင်အဖြစ်ကရည်ရတဲ့စစ်တပ်ကနောက်ပုံစံတစ်ခုပြောင်းလဲဖွဲ့စည်းတဲ့အခါဝင်ကြီးနေရာရဖို့အတွက်အသေးအံတွေဖားနေဒါအပြင်ဒေါအောင်ဆန်းစုကြည်ကိုအာဂရီမှုနဲ့ဆွဲချတဲ့အထဲပါတဲ့ဒေါခင်ချိုအုံးကရှင်းနေချုပ်ဖြစ်ချင်နေတာအယူတစ်ပိုင်းရန်ကုန်တိုင်းဥပဒေချုပ်ဖြစ်တဲ့ထေအောင်လည်းဝင်ကြီးချုပ်ဖြစ်ချင်လို့အသေးအံကိုစူးစမ်းနေတယ်ဆိုလာပဲလေဒီစားတဲ့ပြည်နယ်နယ်တိုင်းလိုက်ဝင်ကြီးချုပ်ဖြစ်ချင်နေတဲ့သူတွေဖားကြကတ်ကြနဲ့ဟုတ်နေတာပဲအာနာယူကတယောက်တည်းကျွန်ယူကများနေတယ်ဆိုတာတကယ်မှန်တဲ့စကားပဲလေနော်တတခိုင်ကဝင်ကြီးရာဘူးပြန်မရရင်တောင်မြင်လွတ်တဲ့ဘာဆိုလားဖြစ်ပြီးကြည်ရင်နဲ့မနေရဲတော့တေးကြတဲ့အသေးအံဖားနေကြားမိရီမိတယ်ဆိုပြီးပြောဆိုလိုက်တာပဲဖြစ်ပါတယ်ထို့နောက်မပန်ဆဲလိုမှလည်းမဲစင်းကောက်ဖို့ရက်ကွက်ထဲမှာလော်နေလိုက်អော်တဲ့ဗီဒီယိုမှာမှတ်သားစရာလေးကြားလိုက်ရကြောင်းလှုပ်သားပြည်သူများခမရတယ်မိဘပြည်သူများတော့မဟုတ်တော့ဘူးလှုပ်သားပြည်သူများတယ်
တမရော်သားအမိတမရော်သားအဖခစ်ကြီးပြန်သက်သွင်းနေကြပြီကိုပြည်သူကအလုံးကျွေးပြရမယ်လှူသားပြည်သူတွေဆိုပါတော့ မေလိုရေ 2023ရောက်နေပြီမာဆာလာခေတ်ကအလုံးတွေနဲ့ဖျားထူးခံကြကြတော့စိတ်ကူးတွေရင်မီထိတ်ဖူးတွေကျင်နေသေးတယ်တစ်ဆက်ထဲမှာပဲမပန်ဆဲလို့မှာတောင်ကိုရီးယားနိုင်ငံရဲ့တနေ့အဆောင်ရည်သုံးသိန်းခွဲဝန်းကျင်ရိုက်နှက်ရတဲ့သတင်းစာကနေမပန်အင်တာဗျူးများထွက်ပြီးဖြစ်ကြောင်းမြန်မာပြည်အတွက်ထပ်မံစပီကောက်လုံးနိုင်ပြီးဖြစ်ကြောင်း ထို့သတင်းစာရဲတွင်မြန်မဒီမိုကရေစီအရေးတိုက်ပွဲဟာဒီတစ်ခါတော့လုံးဝအောင်မွေးနေပဲအဆုံးသတ်မဲ့အန်ဂိမ်းဖြစ်ကြောင်းကျမတို့မြန်မာပြည်သူတွေဟာအရှုံးမပေးပဲဒီမိုကရေစီအသွင်ကူးပြောင်းရေးအတွက်စူးစမ်းလှုံ့ဆော်နေကြတယ်ဆိုတာကိုသတိရပေးကြပါလို့အန်ဂိမ်းအတွက်နိုင်ငံတကာသိအောင်စပီကောက်လို့ပြောဆိုထားကြောင်းတွေ့ရှိရပါတယ်ဟုတ်ကဲ့ပါရှင်အခုလိုဆုံးထိနာဆင်ပေးတဲ့သတင်းပရိသတ်များကိုအ